ဒီတစ်ခါတော့ writer စေပါရဲ့လက်ရအောင်ရှုစားရမှာဖြစ်ပါတယ်။ဘာညာငါဟာအမှန်လေးပါလို့အမည်ပေးထား video စကားလေးဖြစ်ပါတယ်။ဒီ video စကားမှာဆိုရင်သေယုဆောင်နေအနေနဲ့ခန့်စီသူခိုင်သေးချီနဲ့တားညီတို့ပါဝင်ထားတာဖြစ်ပါရှင့်။ဒါကြောင့်မို့ဒီစကားရဲ့ကိုးပုံဖော်မှုမှာပရိသတ်တွေအတွက်အချစ်ဟာတာရောနှောပြီးတော့ဘလိုမျိုးဒါ message တွေပေးချင်နေပါဝင်ထားရဲ့ဝိုင်းအနုပညာရှင်တွေကလည်းဘလိုစူးစမ်းနေလဲဆိုတဲ့သူရဲ့ပုံရိပ်လေးတွေကိုဆက်လက်ပြီးတော့ရှုစားအပ်ပေးပါအောင်နော်။အနုပညာမကောင်းရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကဒီမှာပရိသတ်တွေကို Writer C ပါရိုက်ကူပို့ဖို့နေတဲ့ပါညာငါဟာအမှန်လေးပါဆိုရက်မြန်မာဗီဒီယိုဇာတ်ကားရဲ့ရိုက်ကွင်းပေါ်ကိုခေါ်ဆောင်သွားတော့မှာဖြစ်ပါတယ်ဒီဇာတ်ကားမှာဆိုလို့ရှိရင်တော့ဝိုင်းရင်အနုပညာရှင်တရုတ်ဆောင်များစွာပါဝင်ထားပြီးတော့ဇာတ်ကားကတော့ဟာတာဇာတ်ကားအမျိုးအစားလေးပဲဖြစ်ပါတယ်ကျွန်တော်တို့ခုရောက်ရှိနေတဲ့တာကေတာအောင်ကောင်းကျော်အေယာမှာဆိုလို့ရှိရင်ဒီဇာတ်ကားရဲ့ဘယ်လိုမျိုးဇာတ်ဝင်ကန်တွေကိုရိုက်ကူနေလဲဆိုတာကိုတော့ဆက်လက်ပြီးတော့ရှုစားကြည့်ပါဦးခင်ဗျာအဲ့ဒါကိုပြန်ကြည့်ပါဦး။အာမမအကူအေဘယ်လိုလဲ။ဟေးပြန်ကြည့်ပါကြည့်။အာအကူပဲ။ပြန်ကြောင်း။တက်ပြီးဝမ်းသာလို့။ဟောအကြည့်ဝမ်းသာလား။အကြည့်စားလား။ဟာကြည့်စားလိုက်အောင်မမကိုစက်တာ။စက်။အောင်းအောင်းလို့ဒီကစားမှာညီမရောက်ခရှာအနေနဲ့ပေါ့နော်ကိုတားညီနေရမောင်နှမမောင်နှမဟိုမခိုင်လေးနေရကြတော့အင်းကြီးချင်းသဘောမျိုးပေါ့နော်မခိုင်လေးကမန္တလေးကနေပြောင်းလာပြီးတော့ညီမတို့ပလန်ထဲမှာနေရတဲ့သဘောမျိုးပေါ့ဟုတ်အဲရောက်ခရှာသဘောမျိုးပေါ့ဟုတ်ဟုတ်ကြည့်ကြည့်ပါလေလေဒီပါလေဒီအငေးခိုင်ဆင်းနေနော်အငေးခိုင်ဆင်းတော့ကျမပါလို့ခဲ့ကြပါဘူးဟာဟာဟာဒီဘေကုန်းမထုတ်တဲ့အောင်တယ်ကျမပတ်လာတဲ့အတော့ဘယ်ဝင်ရတော့ဒီရွယ်ရောက်မှာတော့မင်းသားမင်းသမီးရဲ့ဦးလေးတို့အဖေတို့ပေါ့ခါနော်ဒီကားလည်းအတူတူပါပဲဒီမင်းသမီးရဲ့တားညီရောပါနော်တားညီရဲ့မင်းသမီးရဲ့အဲဦးလေးပေါ့အဲဦးဇော်ဝင်နေတဲ့ဟိုဗမာမျိုးကိုင်းနေတယ်မြားဟုတ်တော့ဦးဇော်ဝင်နေတာဒီကားမှာဟောပေါ့တင်မောသားတင်မောသားဟောအိမ်မှာပဲမစားမရနိုင်တော့ရှက်ကြီးပဲစုတ်ဖယ်ဒါပဲဒီနေ့ဇာဝင်ကတော့ဒီအိမ်လေးပါပဲအိမ်နေရင်းနဲ့မိသားစုအလိုလေးတွေပေါ့နော်ဒေါက်ကစားဖြစ်တာလေးတွေရည်စရာလေးတွေပေါ့နော်ဒါတာလေးတွေရိုက်ပါပါပဲအာရှန်ဟဲ့ဒီကမင်းအရှိုးဆုံးလို့လည်းဒါပဲကြွားဟုတ်ကဲ့မောင်ရဲ့အဲ့လိုသွားလို့ဟောအလိုပြီးရင်တော့ပြန်လာပါပါနော်ဟုတ်ရှင်းပါဖြစ်ပြန်ဟဲ့ဘာဖြစ်လို့တော့ဝင်ပေါ်ရအောင်ဘာဖြစ်လို့တို့မယုံသင်္ဃာကြီးနေနေရတာလဲဝတ်ခေါက်တာတိုင်းမဲ့သွေးရမရှိဘူးဖြူပါဖြူရောလဲအိုင်လိုင်လာဆိုတော့ဒါကဂျီဘုံလိုတော့အထောက်လိုတော့အပေါင်းနေတဲ့ဆက်ရှင်နော်ရှင်နော်ဟုတ်ပြီကိုယ့်ရောက်တာကိုကြည့်လိုက်တာအသားရေကိုဆိုးပြီးရဲတောက်နေတာတော့ဒီလိုဟာအပိုင်းရောက်တဲ့မိသားစုနဲ့မဟုတ်ဘူးကိုယ့်လိုဆိုးနေတာဆက်ဆံဖို့တော့ဦးကြည့်တယ်ဆိုရင်လည်းတမျိုးပါနေကျွတ်ပြောပါကိုကကြားတော့စိတ်တောက်ပြီလို့အခုရိုက်နေတဲ့ဇာကားလေးနဲ့မြန်လိုပဲရုပ်ရှင်ထုတ်လို့ရရနေဇလန်းစော်ချင်းစီဇညွန်းချင်းတရားရေးပြီးတော့ကျွန်တော်စီပါဖော်ကျူးတဲ့ကားလေးပေါ့နော်ပါဝင်တဲ့တေးဆောင်တွေကဂိမီခန့်စီသူဂိမီခိုင်တင်းကြီးတာညီဖိုးဤခန့်စော်ဝင်းနိုင်မန်မြမျိုးခိုင်နဲ့ဟာတာပညာရှင်တွေပါဝင်တာပေါ့နော်အဲဇာကားလေးနဲ့မြန်ရတော့ဘာညာငါဟာအမှန်လေးပါဆိုတဲ့ဇာကားလေးပါဇလန်းကတော့ဟောပေါ့ဟိုကောင်မလေးတယောက်ကရောက်ခရာစိတ်ဖြစ်နေအဲရောက်ခရာစိတ်ဖြစ်နေတဲ့ကောင်မလေးကသူ့ရဲ့ဘဝအမှန်ငါမိမပါလားဆိုတော့တိသွားစေခြင်းနဲ့ရည်ရွယ်ချက်လေးကိုအပျော်သဘောလေးနဲ့ရိုက်ပြထားတာပါငါဒီနေ့မှတော့ဒီဟိုပါဘောနော်ကိုစုံဝင်းနိုင်တို့အိမ်ကိုပိုးကြီးခန့်တို့အိမ်ကိုမခိုင်လေးကဟိုပါဘောသူ့ရဲ့ဆရာဝန်ခေါ်လာပြီးတော့ကိုခန့်ကိုခေါ်လာပါနော်ကိုခန့်ကတော့ဒီမှာစိတ်ကျမ်းပါရေးဆရာဝန်ပေါ့ကိုစုံဝင်းဥစုံဝင်းနိုင်ရောက်ဒီမှာကျတော့ဟိုပါဘောနည်းနည်းဟိုရှက်ကြီးအရက်တောက်တာလေးနည်းနည်းများပြီးတော့အနေလေးဟိုပဲစိတ်ကျမ်းမာရေးတချို့ဖြစ်နေတဲ့ပုံစံလေးဟိုဟာတာလေးနဲ့ရိုက်ကြမှာပါ။ဟိုပါဘူးလို့ချစ်ဘူးလို့အဲ့ဒါလည်းမတွေ့ဘူးလား။ဖိတ်ပါလေ။ချစ်ပါလေ။ဟုတ်ဘူးလို့တမ်းပါလေ။ဒါလည်းရှိပြီးတော့ငါ့ဘာသာသာသိနေကြတာပေါ့။ဒီစာပြောမှာကျွန်တော်ကဟိုပါပေါ့တိုးဤခန့်အကိုပေါ့နော်ဟိုမခိုင်သိန်းကြီးကိုကျွန်တော်နဲ့ပိုးဤခန့်နဲ့နေပိုးဤခန့်ရောက်ခရှာဆိုတော့နှစ်ယောက်ပြန်လိုက်ကြမှာပေါ့ X character လေးပါဟာတာလေးပါပဲတမမြင်နေကြပုံစံမျိုးတော့မဟုတ်ပါဘူးဒါဟိုကော်မန်လေးတယောက်ကိုမောင်နှမနှစ်ယောက်ပြန်လိုက်ကြတာပေါ့နော်ဆို
าตันเนเนลีคุยทัวร์นี่กาลีบ่ฮาตาโร่การันต์ด้วยพลอตีกูซีพายันนี่จะพูดอะไรลูกฮียานี่ยามหามิลีบ่าวပြောကြည့်ရမှာတော့သူတို့ဘာလုပ်နေလဲဆိုတဲ့ကဏ္ဍဖြစ်ပါတယ်။ဒီကဏ္ဍမှာရောဒီတစ်ခါဘယ်နည်းပညာရှင်တွေကပါဝင်ပြီးတော့သူတို့ရဲ့လှူရှာမှုတွေပြပြထားတယ်။ခုလည်းတော့အမလုပ်နေရတာဒီဟိုရှိုးပွဲတွေလိုက်ဆိုနေရပေါ့။ပြန် New Year လည်းပြီးပြီဆိုအမရဲ့အခွေလေးကိုထွက်ဖို့လုပ်နေရပြီးပါလို့ရှင်အမမြန်မာ idol အတွက်ထိုင်ထိုင်တာ3လထိုင်ပေးရမယ်။ပြီးသွားလို့ရှင်အမ America key season 2လသွားမယ်။ပြန်လာပြီးအမရဲ့ solo show လုပ်မယ်ရှင်။ဟုတ်ကဲ့။ဟောလည်းတော့ကျွန်တော်အခုထွက်ထားတဲ့ပြည်သူချစ်တော်ဆိုတဲ့အခွေကို MTV ရိုက်နေပါတယ်။ပြီးတော့ channel ကတော့ခရီးတွေထွက်ပါတယ်။အခုကဲနပတ်လို့ဆိုရရုပ်ရှင်ကားကြီးကို writer ဦးမျိုးမဲကိုပြည်တီဦးကိုကြွကြော်ဘူးကိုမင်းဦးမအီမဲသူတို့နဲ့ရိုက်နေပါရှင်ဟုတ်အခုလက်လောတော့ညီမတို့အခုဒီ show ရသည်ပေါ့နော် show ရသည်ဖြစ်တဲ့အတွက်နေ show တွေရန်ကုန် show တွေဆိုနေပါတယ်ပြီးတော့ MTV ရိုက်ပါတယ်ကြော်ညာလေးရိုက်ပါတယ်ဒီလောက်ပါဟုတ်အမလောလောဆယ်ဒီကားကြီးပေါ့နော် Lucky 7ဆိုတဲ့ကားရိုက်နေတယ်အဲ့ဒါပြီးရင်တော့နောက်ထပ်ကားကြီးတစ်ကားရှိတယ်အဲ့ဒါတော့နေမှာတော့ရိုက်ရမယ်ပရိသတ်များကိုအခုတင်ဆက်ပေးခဲ့တာကအနုပညာမှုကောင်းကြီးအစီအစဉ်ဖြစ်ပါတယ်။အစီအစဉ်ကိုဆိုရင်တော့အပတ်စဉ်တနင်္လာနေ့ကနေပြီးတော့တောက်ချာနေ့အထိမတူညီတဲ့အနုပညာရှုထောင့်နေနဲ့တင်ဆက်ပေးနေတာဖြစ်ပါတယ်။အစီအစဉ်နဲ့ပတ်သက်ပြီးတော့ပုံမကောင်းမှုအောင်လို့ဝေဖန်အကြံပြုလိုတဲ့အကြောင်းအရာတွေကိုတော့ www.facebook.com/askyshow မှာဝင်ရောက်ပြီးပြပြဖို့တည်းလည်းဖိတ်ခေါ်ချင်ပါတယ်။နောက်ပြီးအစီအစဉ်ကိုရောက်တဲ့နေရာမှာ online ကနေပြီးတော့ live stream ကြည့်ချင်တဲ့ပရိသတ်တွေအတွက်ကိုလည်းပဲလိပ်စာအနေနဲ့က www.mrtv4.tv ဖြစ်ပါတယ်။ဒီနေရာမှာလည်းမြန်မာနိုင်ငံရဲ့အနုပညာလှူရှားမှုအကြောင်းအရာတွေကိုအစီအစဉ်ကိုဒါတိုက်ရိုက်ကြည့်ရှုလို့ရပြီလည်းဖြစ်ပါရဲ့ရှင်။ဒီနေ့မှာအချိန်ပေးပြီးတော့ကြည့်ရှုသွားတဲ့အနုပညာချစ်ပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်။နောက်တစ်နေ့အတွက်ကိုလည်းမတူညီတဲ့အနုပညာရောင်ဝါလှူရှားမှုအကြောင်းအရာတွေကိုဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်နော်။